အချစ်ဆိုတာကော်ဖီတစ်ခွက်နဲ့တူတယ်ကော်ဖီတိတ်ကြိုက်တဲ့ကောင်လေးကမနက်ခင်းတွေစရင်ကော်ဖီလေးတစ်ခွက်တောက်လိုက်ရမှအဆင်ပြေတာမျိုးလေးမင်းကြောင့်တွေးပြီးတောက်ရတဲ့ကော်ဖီလေးတွေကပူချိုးတယ်ပေါ့တဆက်တယ်အချစ်ဆိုတာကော်ဖီတစ်ခွက်နဲ့တော်တော်လေးကိုတူတယ်ကော်ဖီတစ်ခွက်မှာချိုးခြင်းခါခြင်းပူခြင်းအေးခြင်းတွေအများကြီးပါတယ်အချစ်မှာလဲနားလည်မှုတွေနှွေးထွေးခြင်းတွေကျင်နာခြင်းတွေအများကြီးလိုတယ်အချိုလွန်သွားတဲ့ကော်ဖီတစ်ခွက်ဟာလူရာထက်ပိုပြီးနားလည်ပေးနေတဲ့အချစ်တစ်ခုလိုပါပဲပုံမှန်ထက်ခါနေတဲ့ကော်ဖီတစ်ခွက်ကဂရုစိုက်ဖို့မိနေတဲ့အချစ်တစ်ခုလိုပဲအခုလောလောဆယ်ကျွန်တော်တောက်နေမိရဲ့ကော်ဖီတစ်ခွက်ကတော့ဖြော်ထားပြီးအချိန်ကြာကြီးပြစ်ထားမိရဲ့အေးဆက်ဆက်ကော်ဖီတစ်ခွက်ပေါ့ချိုးတယ်ခါတယ်ဆိုတာထက်ဒီကော်ဖီကိုကြိုက်လွန်းလို့တောက်နေမိရပါချစ်တယ်ပြောပြီးအကြာကြီးပြစ်ထားခံခဲ့ရတဲ့အကောင်လေးတယောက်လေးနှွေးထွေးမှုတွေမရှိတော့ဘူးချစ်ချင်းမြတ်တာဆိုတဲ့အရာသာလေးကိုရှာလို့မတွေ့တော့ဘူးတကယ်ဆိုလှုပ်ချတဲ့နေတဲ့ဆက်ဆံရေးတစ်ခုပဲလေမရှိတော့ရင်ဆိုတဲ့အတွင်းနဲ့ကြောက်ပြီးရက်နေမိရတာကော်ဖီတိတ်ကြိုက်တဲ့ကျွန်တော်ကဒီဆက်ဆံရေးတွေကိုအချိုတွေအများကြီးထည့်မိသွားပြီးထင်တယ်ပြစ်ထားလေးရတယ်ဆိုတဲ့အတွင်းသူ့ကောင်းတွေဝင်သွားခဲ့ပြီဂိမ်းမဆိုင်လဲတွေ့ကက်နေမှာပဲဆိုပြီးယုံကြည်ချက်ခံมาသွားပြီလေသူရဲ့ခါသက်ချင်းတွေအေးဆက်ချင်းတွေမှာအခုဆိုကျွန်တော်လဲအေးဆက်နေတဲ့ကော်ဖီတွေကိုကြိုက်ကြလာပြီလေဒါပေမဲ့တခုပဲမနှက်ဖြန်တောင်းမဲ့ကော်ဖီကိုကျွန်တော်မျက်ရည်နဲ့မဖြော်ချင်တော့ဘူးဒီလိုတော့နေရာတွေးဖြစ်ပါတယ်